ကို second hand လေးရွှေ့လိုက်တာပို့ပြီးတော့အဆင်ပြေတယ်ကျောင်းနေနဲ့ Redmi တွေကမရွေးချင်တော့ဘူးဗျာကျောင်းကြီးအခုချိန်မှာဖုန်းရွေးရတာပျော်ဖို့ကောင်းမနေတော့ဘူးဗျာဒီလားအရင်တော့ဆိုရင်ကိုယ့်လက်ထဲမှာ2-3သိန်းလောက်ရှိပြီဆိုရတယ်ဘယ်ဖုန်း brand တွေကဘယ် model ကိုရွေးမလဲကြိုက်တယ်လို့ခေါင်းခေါက်ပြီးရွေးလို့ရတယ်ခက်တက္ကစီကလေ3,000လောက်ရှိပြီဆိုရတယ်အဲ့လိုညိုတဲ့ကိုအသွားပြန်လုပ်လို့ရတဲ့ပုံစံမျိုးပြတည်လားအရန်ကိုပြောဖို့ကောင်းခဲ့တယ်ဒါပေမဲ့အခုချိန်မှာအဲ့ဒါကြီးကရုပ်တရက်ကြီးကိုပြောင်းသွားတယ်လို့ပဲမနေ့တနေ့ကလို့ပဲပြတည်လားဆိုတော့ကျွန်တော်တို့လက်ထဲမှာကိုဖုန်းလေးကတုံးလို့အဆင်ပြေသေးတယ်ဆိုရင် even ဒါမျိုးကွဲနေတော့မှအရှိကတုံးလို့ရတယ်ဗျာဆိုတော့အဲ့လိုချိန်နေမျိုးဆိုလဲကြမလို့ maybeအနောက်မှာလည်းလဲပေါ့နော်နောက်ထပ်ဖုန်းတစ်တလုံးဝယ်ဖို့ဆိုတာလက်ရှိချိန်မှာတခြားဝယ်တဲ့အရာတွေဦးစားပေးလိုက်တာပိုကောင်းတယ်ဗျာဝယ်ခြင်းနဲ့ဖုန်းလေးထပ်ပေါ့နော်ပြော Samsung ဆိုရင်လည်းလက်ရှိချိန်မှာ luxury product ကိုဖြစ်နေရဗျာ Okay တို့မှာ luxury product ကရှိရခေါက်ဖုန်းတွေရှိမယ်ဒီ Flip 4 တွေဒါပေမဲ့ Samsung A15 လို့ဖုန်းမျိုးက7သိန်းကျော်တယ်ဆိုတာတော်တော်ကြီးခံစားရတော့ခက်တယ်ဗျာတည်လားဒါပေမဲ့တို့ပြည်လည်းမဟုတ်ဗျာငွေစည်းကြောင်ဆိုတော့ကျွန်တော်တို့ပါမှာလဲတွားပြီးတော့ပြောလို့ ਆ ရမနေဘူးဒီ idea ဘယ်လိုပေါ်လာလဲဆိုတော့ကျွန်တော်တို့ရဲ့မိတ်ဆွေကျွန်တော်တို့ရဲ့ partner လို့ပြောလို့ရတဲ့ Samsung Mobile မော်လမြိုင်ကိုတွားကြည့်ရဲ့အချိန်မှာသူတို့ဖုန်းစည်းလေးတင်ထားတယ်အဲ့အချိန်မှာသူတို့မျိုးကွန်နန်လို့ပို့တော့ထွက်လာတာပေါ့နော်သူတို့ကဈေးနှုန်းလေးတင်ထားပါတယ်ဒါမှလည်းကိုယ်ကြီးလက်လန်းမမီတော့တဲ့ဈေးလေးတွေဖြစ်လာတာဥမာ3သိန်းဝန်းကျင်မှာဆိုရင်ကျွန်တော်တို့ Redmi 10 နေတို့ဒါမှမဟုတ် A3 တို့ရှိရယ်ဒါမှတကယ်တမ်းအဲ့ကောင်တွေကိုကျွန်တော်တို့ daily driver အနေနဲ့ performance ကောင်းကောင်းသုံးဖို့ကြောက်ရလဲအဆင်မပြေပြန်ဘူးပုံမှန်လူကြီးတွေကအဆင်ပြေဗျာလူငယ်တွေအတွက်ဆိုရင်ကျွန်တော်တို့တစ်ခေါက်ပြန်စဉ်းစားမှ game show လို့လုံးဝရမနေဘူးဆိုတော့အဲ့ဈေးမှာတော့ဖြစ်နိုင်အစ်စ်မဝယ်ဘဲနဲ့ကိုကတကယ်ရွေးတက်တယ်ဆိုရင်တော့ကို second hand တွေရွေးလိုက်တာပို့ပြီးတော့အဆင်ပြေတယ်၄သိန်းဆိုရင်တော့မှကျွန်တော်အဲ့လောက်လောက်ကြီးရွေးလို့ကောင်းနေတဲ့အထက်မပါဘူးဗျာဒါပေမဲ့ Redmi တွေကတော့နည်းနည်းလေးကယ်တင်ရှင်ဖြစ်နေတာပေါ့နော် Redmi 13R damage 6100 plus နဲ့ကောင်လေးရှိမယ်. Samsung ဘက်ကဆိုရင်တော့ Galaxy A05 ရှိမယ်. သူကတော့ cashback ဘာညာနဲ့တော့အလလောက်ဈေးတစ်ခုတော့ရောက်သွားတယ်. ဒါပေမဲ့ Helio G85 နဲ့လာတာ. So အဲ့နှလုံးမှာကျွန်တော်တို့ရရှိသုံးမယ်ဘာညာနဲ့ after sale service ကိုတေချာထည့်မတက်ဘူးဆိုရင် Redmi ပဲကျွန်တော်တို့ရွေးရမှာဗျာ.ဒီလား. ပြီးတော့9သိန်းရဆလို့ဒီ9သိန်း level လောက်ထိမှာတော့ရွေးစရာအများတယ်ဗျာ. 9သိန်းမှာဆိုရင် Redmi Note 12 5G ရှိမယ်.ဒါပေမဲ့အိုက်ကောင်အစားအော်လေကျွန်တော်တို့ Redmi Note 13 လေးဝယ်လို့ရတယ်အိုက်ကောင်လည်း 5G ပဲဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့က Redmi Note 13ထပ်ပို့ပြီးတော့ကောင်းတယ်လို့လက်ခံထားတာ Redmi Note 12 Pro 5G ရှိရယ်ဆိုတော့အိုက်ကောင်ပို့ပြီးတော့ရွေးတင်တယ်ဈေးကတော့6သိန်းကျော်9သိန်းနောက်ကန့်နေရပါတော့ကျွန်တော်ပြောရပြောဖို့မကောင်းတော့ဘူးဆိုတာအဲ့ဒါမှအစ်စ်ပေါ့ကင်မရာပို့ပြီးတော့ကောင်းတယ် Battery Performance အများကြီးဒီ Redmi Note 13ထပ် OK တယ်ဒါပေမဲ့လည်းလက်ရှိဒီဈေးနဲ့ကကျွန်တော်မလိုက်နိုင်တဲ့ဈေးဖြစ်သွားတာနောက်တစ်မှာပြောဖို့ကြံခဲ့ရဆိုရင်တော့ကျွန်တော် globally တကယ်တရားကြည့်မယ်ဆိုတော့ iTel ရဲ့ S24 ရှိရယ်ဒါပေမဲ့ Helio G91 နဲ့ဆိုတော့ချွတ်ချွတ်တော့ဝယ်မဲ့သူတွေကလက်တွန့်ကြရမျိုးရှိရယ်ဗျာဒီဇိုင်းဘယ်လောက်လှလာပေါ့ကြားထဲမှာနည်းနည်းနာမည်ကြီးလာဆိုရင်တော့ Infinix brand နာမည်ကြီးလာတယ်အဲ6သိန်း9သိန်းဝင်းချင်းမှာလည်းရွေးလို့ရရဆိုရင် Infinix ရဲ့ Zero 30ရှိရယ် damage 6020နဲ့မစိုးဘူးပြောလို့ရတယ်သူရဲ့ display ကအစားဖုန်းကန်ရတဲ့ fitness ဆိုမစိုးဘူးပေါ့နော်ပြီးတော့Samsung ရဲ့ A05 ရှိမယ်။အာ cashback နဲ့ဆိုရင်တော့6သိန်းကျော်ကျော်ဖြစ်သွားမှာ9သိန်းကျော်နေပြီးတော့ဒါပေမဲ့ still Samsung ကတော့ကျွန်တော်တို့အတွက်ရွေးချယ်စရာတကယ်ရောဟုတ်ရဲ့လားပေါ့နော်။အဆင်မပြေပြန်ရတာလေ။9သိန်း7သိန်း9သိန်းမှာတော့ကျွန်တော်အနေနဲ့ Redmi တွေကမရွေးချင်တော့ဘူးဗျာ။7သိန်းကျော်မှာအရင်ကောင်းတာရှိရယ်9သိန်းအောက်မှာလည်းမစိုးဘူးဆိုတာရှိရယ်။ဆိုတော့အလလောက်ကြားထဲမှာ global လည်းဖြစ်ရမယ်ဆိုရင် Infinix brand ရှိရယ်ဒီ Note 40တို့40 Pro တို့နောက်ကျွန်တော်တို့လုပ်မဲ့ 40S တို့ရှိရပါဗောနော် 40S ကတော့ Samsung ကြီးမှာမတင်ထားသေးဘူးဒါကျွန်တော်တို့လုပ်မှာဆိုနည်းနည်းလေး leak ထားတာဗောနော်ဒါပေမဲ့အဲ့ကောင်ကြီးကလည်းမြန်မာနိုင်ငံရဲ့အကြိုက် SoC ပါမလာဘူး Helio G99 နေပြတည်တာ Ultimate blah blah Apple 5 Pro တို့ဒါမှမဟုတ် Canon 30 ဘာညာလည်းရှိတယ်ကင်မရာလည်းအကောင်ကြီးမဆိုးဗျာဒါပေမဲ့လည်းအဲ့လေးကြောင့်လည်းမြန်မာနိုင်ငံအကြိုက်ကမဟုတ်ပြန်ဘူးကျွန်တော်ပြောသလိုပဲဖုန်းရွေးရတာလုံးဝကိုအဲ့လိုပေးချက်နိုင်ချက်ကိုဖြစ်လာတာဗျာဒီလားတခြားဖုန်းတွေနဲ့ဆိုင်ရင်တော့သူကအဲ့လိုအကျန်းခံတဲ့ဗာညာနဲ့နည်းနည်းလေးမတူတဲ့ပုံစံမျိုးနဲ့ထွက်လာတာပေါ့နော်အဲ့ကောင်ရဲ့ SOC ကိုကြာတော့လေမြန်မာနိုင်ငံလူတွေအကြိုက်မဟုတ်ပြန်ဘူးဆယ်သိန်းဝန်းကျင် Redmi Note 13 Pro 5G ဆိုတဲ့ကောင်လေးရှိမယ်အဲ့ကောင်ကတော့မိုက်တယ်ဒါပေမဲ့အဲ့ဒါလည်း China ပေါ့နော်တကယ် Global နဲ့ရှင်မယ်ဆိုရင် Redmi ကိုလည်းရွေးမယ်ဆိုတော်တော်လေးရှားသွားမှာဒါပေမဲ့မြန်မာနိုင်ငံမှာလည်းglobal မွဲဝဟိငါတို့တော့ PI မဲ့ကြိုင်နေဈေးတက်တိုင်း PO ဆိုရဲလူကလည်းအများကြီးရှိရဆိုတော့ကျွန်တော်တို့
ရ PI နဲ့လည်းရွေးပေးရတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော် global တကယ်ကို Google တဲ့အစီအပြေချင်တယ်ဆိုရင် Infinix GT 20 Pro ရှိရယ် Dimensity 1200နဲ့လာတာအဲ့ကောင်ရဲ့ performance ကကျွန်တော်ကြိုက်တယ် display လည်းကြိုက်တယ်တော်တော်များများလည်းအဆင်ပြေလို့ပြောလို့ရတယ် even global မှာလည်းသူတို့ရဲ့ GT 10 Pro ကတော်တော်လေးပေါက်ခဲလို့ပြောလို့ရတယ်ဒါပေမဲ့မြန်မာနိုင်ငံမှာဘာလို့လဲမသိဘူး Infinix ဆိုရတယ်အဲ့လိုမကြိုက်ကြတဲ့သူတွေရှိရဲ့ဗျာဒီလားကျွန်တော်တကယ်ကိုကြိုက်တဲ့အပိုင်းနေရှိရင်တော့မကြိုက်ကြဘူးဆိုတော့ကျွန်တော်ဘက်ကလည်း okay ရွေးပေးရမလားမရွေးပေးရမလားဆိုတော့မသိဘူးဗျာဒီခါလေးကျရင်ကျွန်တော်ရဲ့ personal preference ပါလာရင်တော့မှ fans တွေကမကြိုက်တဲ့မျိုးရှိရဲ့ဆိုတော့ yeah ကျွန်တော်တို့အတွက်လည်းဘေးကျန်နေကြတကယ်ဖြစ်တယ် user တွေအတွက်ကလည်းဘေးကျန်နေကြဖြစ်ဦးမှာပဲဗောနော်အခုပြောနေရဒီ setting ဝင်းကျင်မှာတော့အားလုံးကခေါင်းခဲစရာတွေကြီးပဲပြီးတော့အရင်တော့ကကျွန်တော်ညသိန်းလောက်အထိကိုမင်း Xiaomi Redmi ပဲစဉ်းစားကွာလို့ပြောရတဲ့အနေထားနေပြီးတော့အခု7သိန်းလောက်အထိကို Xiaomi Redmi ပဲစဉ်းစားကွာဆိုတော့နေတာတစ်ခုတော့ရောက်လာပြီ maybe 15သိန်းသိန်း20အထက်ဆိုရင်တော့ Xiaomi တွေကိုကျွန်တော်တို့မကင်သင့်တော့ဘူးဒါပွဲရှာရတော့မဟုတ်ပြသေးလားအဲ့အချိန်မှာရတဲ့ feel ကိုသူတို့ after service ဘယ်လောက်ထိပေးနိုင်လဲဘာမှမပေးနိုင်တာရှိရယ်အဲ့အချိန်မှာတခြား brand တွေကပေးနိုင်တာရှိရယ်အလားလောက်အထိပဲပြောပြရစေနောက်ထပ်လည်းဒီလိုမျိုးဗီဒီယိုထပ်ပြီးတော့ဖတ်တူနေလည်းလာပါအောင်မယ်ကျွန်တော်အကျွံဖြစ်ပါတယ်အားလုံးရဟုတ်ပါ